ခွေးတင်နေအညီယခုကဲ့သို့တရားတော်များကိုမေးမြန်းရခြင်းနားကြားကြခြင်းစသဖြင့်စီးပူးနေရတဲ့နေ့ရက်အချိန်များသည်တပည့်တော်များအတွက်ချက်တည်မင်္ဂလာပေါင်းနှင့်ပြည့်စုံလာသောအချိန်မင်းဖြစ်ပါတော်သည်ရှင်ဗျာ။ဂျေဇူးကြီးလာပါသောဆရာတော်ဘုရားထံမှအဆုံးမများကိုဆက်လက်စီးပူးရန်တရားတင်တဲ့တတိယပိုင်းကိုအစီအစဉ်၅ရက်ဖြင့်ပြန်လည်စတင်ခွင့်ပြုတော်မူပါဖေယား။အစီအစဉ်၁စူပေါင်းတရားထိုင်ခြင်းနှင့်ဆရာတော်မတရားသင်တန်းဆက်လက်ပို့ချခြင်းအစီအစဉ်၂ချောက်ရောက်လာသောပရိသတ်များကမိမိတို့သိရှိလိုသည့်များရှိပါကမေးမြန်းခြင်းနှင့်ဆရာတော်မပြန်လည်ဖြေကြားခြင်းအစီအစဉ်၃ဆရာတော်ဖရာအားလူပွဲဝိတ္ထုများဆက်ကပ်လူတန်းခြင်းအစီအစဉ်၄ပြုစုခဲ့ကြသောကုသိုလ်အစုစုတွေရေစက်ချအမျှပေးဝေခြင်းနှင့်အစီအစဉ်၅အခမ်းအနားကိုဗုဒ္ဓသာသနာစိတံတေတ္တုသုံးညင်ရွတ်စုဖရာကတော်ရေပိတ်သိမ်းခြင်းတို့ဖြစ်ပါရဲ့ရှင်။သို့ပါသောကြောင့်တရားတင်နန်းအားမေတ္တာကြီးမားကရုဏာအားဖြင့်ဆက်လက်ပို့ချပေးတော်မူပါယံတပည့်တော်ကဓမ္မမိတ်ဆွေများအားလုံးဤကိုစားခြေတော်ဦးခိုက်လျှောက်တာအပ်ပါသည်ဆရာတော်ဘုရား။ပရမသုကြောင့်တန်ကြောင့်သူလေးလေးဟုကရုဏာဘွားပေါ်ပြောခြင်းစေကုသူများကိုတနာကျင်လာတဲ့စိတ်ဖြစ်အောင်အကျင့်လေးလုပ်ပေးတာဒီနေ့ကိုကျောင်းမှာတနာစရာကောင်းတာအပြတ်ဒီပြဿနာရှိတဲ့လူရှိရင်သူ့ပြဿနာကိုကြည့်ပြီးတော့ချက်ချင်းတနာတဲ့စိတ်မွေးတာအဲ့လိုတနာတဲ့စိတ်မမွေးရင်တခါတခါသူ့ကိုအထင်သေးတဲ့စိတ်တွေဝင်နေတယ်အထင်သေးတဲ့စိတ်တွေဝင်ရင်အဲ့ဒီထင်သေးတဲ့စိတ်ကဘသူနဲ့တငယ်ချင်းတုံးဆိုတော့စိတ်တက်ကြတဲ့စိတ်နဲ့သူကတငယ်ချင်းနဲ့နော်တယောက်လာရင်နောက်တယောက်လည်းလာတယ်နောက်တယောက်လည်းလာဒါကြောင့်ဟိုစိတ်တက်မကြအောင်ဆိုရင်ဒုက္ခရောက်တဲ့လူပြဿနာရှိတဲ့လူစိတ်ညစ်တဲ့လူအဲ့လူတွေတွေ့တိုင်းတွေ့တိုင်းတနာကျင်လာတဲ့စိတ်မွေးပေးရမယ်။ဟိုကျောင်းထဲမှာဒါမှမဟုတ်အိမ်ထဲမှာငှက်လေးတွေတွေ့လာ။ဟိုငှက်လေးတွေနေစရာအိမ်တိကျတော့လို့မရှိဘူး။စားစရာလည်းပဲအမြဲတမ်းလိုက်ရှာနေရတယ်။အဲ့ဒါမျိုးလည်းကရုဏာဖြစ်နိုင်တယ်။ကျောင်းလေးတွေခွေးလေးတွေကရုဏာဖြစ်နိုင်တယ်။တနာကျင်တဲ့စိတ်ပေါ့ compassion အဲ့လိုလုပ်ရင်စိတ်တက်ကအရင်ကိုခိုင်မာသွားတယ်ဒါမဲ့သူများကိုတနာကျင်တဲ့စိတ်ဖြစ်ဖို့အတွက်ကိုဘာလို့မှတော့ဆိုကိုကိုအရင်တနာကျင်နိုင်တနာကျင်နိုင်တဲ့အကြောင်းအရာတွေရှိတယ်အခုလူချီးတဲ့အတွက်ရောကလေးတွေအတွက်ရောအခုပြချင်တာစင်ညစ်စရာနဲ့တွေ့တဲ့အခါမှာအဲ့ဒီစင်ညစ်စရာကသဘာဝဒုက္ခပဲဖြစ်ဖြစ်အာသဝဒုက္ခဖြစ်ဖြစ်မချောင်လွဲနိုင်တဲ့သဘာဝဒုက္ခပဲဖြစ်ဖြစ်ရှောင်လွဲနိုင်တဲ့အာသဝဒုက္ခဖြစ်ဖြစ် involuntary problem voluntary problem နှစ်ခုစလုံးကသူကနာကျင်မှုတွေပဲဒီနာကျင်မှုကတော့သူအကောင်းဆုံးမပြောသေးဘူးသူသဘာဝလောက်ပဲပြောသေးတာဒါသဘာဝဒီတမောင်ဟာကိုကင်တွယ်တဲ့နေရာမှာဒီလိုကရုဏာတတိခြေခံတဲ့ကရုဏာဆိုရဲတတိခြေခံတဲ့ကရုဏာဆိုရဲ
အခုစားစတဲ့လေ့ကျင့်ခန်းတွေလုပ်မထားဘူးဆိုရင်သူကနာကျင်မှုနေပြီးတော့နာကျင်မှုဘက်ကိုရောက်သွားတယ်စိတ်နာကျင်မှုဘက်ကိုရောက်သွားနိုင်တယ်စိတ်တန်ရာတွေဖြစ်သွားတော့စိတ်တန်ရာဖြစ်သွားတယ်ဒါပေမဲ့အမြဲတမ်းဒီလိုဖြစ်ရမယ်မဟုတ်ဘူးကိုယ်မှာ choice ရှိရဲ့အဲ့ဒါတော့နာကျင်မှုနေတွေ့တိုင်းစိတ်ကို attitude မှန်တယ်အတ္တချုပ်မှန်တယ်ဆိုရင်တဲ့ကျင့်နာမှုပဲဖြစ်သွားတယ်ဒါဒီစကလုံးထုံးလုံးမှတ်တာနာကျင်မှုနာကြည့်မှုကျင့်နာမှုနာကျင်မှုကနေရာတိုင်းမှာရှိရတယ်ဒီခန္ဓာကိုယ်နာကျင်မှုဒီတိုင်းထိုင်နေတယ်ဆိုတာနာကျင်မှုပဲဖြစ်နေတယ်မဆိုင်တဲ့နာကျင်မှုဖြစ်နေစားရလုံသွားတယ်ပဲနာကျင်မှုဖြစ်နေတယ်အဲ့တော့အဲ့နာကျင်မှုတွေ နာကျင်မှုတွေကိုကံတွယ်တတ်အောင်ဗုဒ္ဓတရားတော်ကသင်ပေးတာတဲ့ဒါပဲသင်ပေးတယ်ဗုဒ္ဓတရားတော်ကနှစ်ခုပဲသင်တာတဲ့တစ်ခုကတော့နာကျင်မှုတစ်ခုကတော့နာကျင်မှုနေပြီးတော့နာကျင်မှုဖြစ်မသွားအောင်ကျင်နာမှုပဲဖြစ်အောင်အဲ့ဒါသင်ပေးတာတဲ့နာကျင်မှုကိုဒုက္ခလို့ခေါ်တယ် နာကျင်မှုမဖြစ်ဘဲနဲ့ကျင်နာမှုဖြစ်သွားတာတော့နိရောဓလို့ခေါ်တယ်ဒုက္ခနဲ့နိရောဓဒီနှစ်ခုပဲသင်ပေးတယ်အဲ့တော့ဘုန်းတော်လူကြီးတွေနဲ့ဥပမာကြောင်းဆရာဆရာမတွေနေနဲ့ဆင်လဲပဲဆက်စ်တွေများတဲ့ ကိုယ့်အတ္တချုပ်ကတည်းအရေးကြီးတယ်ကိုယ့်အတ္တချုပ်ကသူများကယာဒုတက်သွားလို့ငါလည်းယာဒုတက်အောင်ကြိုးစားမယ်ဆိုတဲ့စိတ်ဆိုရင်တော့ဒါကအရန်ကိုနယ်လို့ဖြစ်တယ်ကျင့်ပြန်ဆိုင်မှုကို motivationဖြစ်အောင်လုပ်တာကြိုးစားခြင်းအောင်ဆိုပြီးတော့မခံကျင်တဲ့စိတ်ဖြစ်အောင်လုပ်တာ မခံကျင်တဲ့စိတ်ဖြစ်အောင်ဆရာဆရာမတွေရောနောက် community ထဲမှာရောနောက် community ကြီးတဲ့ society ထဲမှာရောစီးပွားရေး နေပေးမှာရောဘာဖြစ်တတ်တယ်ဆိုတော့လူတွေမကြိုးစားခြင်းမဆိုရင်ကြိုးစားခြင်းအောင်ကြိုးစားခြင်းအောင်အားကြမခံစိတ်တွင်းပေးတယ်အားကြမခံစိတ်ပထမဆုံးသူများတွေတခြားလူတွေအောင်မြင်တာကိုပြောပြပြီးတော့အားကြအောင်လုပ်တယ်အားကြတာတော့ကုသိုလ်စိတ်ပဲဖြစ်သေးတယ် positive emotion ပဲရှိသေးတယ်။မခံကြအောင်လုပ်တဲ့ခါကျတော့ဒေါသစိတ်ဖြစ်သွားတယ်။အားကြတာခေါင်းနဲ့မခံတာမခံဘူး။အားကြမခံလို့သုံးလိုက်ရင်သူကယောနေတာ။ယောနေတာ mix emotion ဖြစ်နေတာ။ဒါကြောင့်စိတ်တက်ကတက်လိုက်ကြားလိုက်အဲ mood swing ဆိုတဲ့ဖြစ်တာလေ။ဒါမဆန်းဘူး။ဘာဖြစ်လို့ဆိုတော့ဘုံဘုံတို့ရဲ့အယူဆထဲမှာကိုကအားကြမခံဆိုတဲ့အမြင်မျိုးကိုယူဆထားတာ။ အဲ့တော့အားကြမခံဖြစ်ဖို့အတွက်အားကြမခံဖြစ်အောင်ဘာလို့လိုတော့ဆိုတော့ခုလေးတင်ပြောတဲ့အတိုင်းပဲမိဘတွေလူကြီးတွေလိုအပ်တာက motivation ကြိုးစားခြင်းနဲ့စိတ်ရှိအောင်ကြိုးစားခြင်းနဲ့စိတ်ရှိအောင်မြတ်စွာဘုရားက ကိုယ့်ရဲ့သားသမီးကိုသူများနဲ့နိုင်ပြီးတော့ကြိုးစားခြင်းအောင်လုပ်တာအလုပ်ဖြစ်တဲ့နေရာဖြစ်တဲ့ကောင်းတဲ့နေရာနဲ့ကောင်းတယ်ဒါပေမဲ့ side effect ရှိတယ်ဓာတုပိရဆေးသားဆိုလို့ပဲ side effect ရှိတယ်ကလေးတွေသူတို့ကိုသူတို့အမြဲတမ်းသူများနဲ့နိုင်ရှင်ပြီးတော့နောက်ဆုံးကျတော့သူတို့မှာပြည့်စုံပေမဲ့ပညာရေးပြည့်စုံလာတယ် ဘဝ
ပြည့်စုံလာစီးပွားပြည့်စုံလာဆိုတော့မှသူများနဲ့အမြဲတမ်းနိုင်ရှင်တဲ့စိတ်ကအကျင့်ပါသွားတဲ့ခါကျတော့မနိုင်ရှင်မနေမနေနိုင်ဘေကေကပြောတယ်တဲ့ကဘာတရေဘေက I don't compare myself with other people I don't insult myself ကျွန်တော်ကကျွန်တော်ကိုသူများနဲ့မနိုင်ပါဘူးတဲ့သူများနဲ့နိုင်ပြီးတော့ကျွန်တော်ကိုကျွန်တော်ပြန်ပြီးတော့ မစောကားဘူးဆိုလိုတာကမြတ်စွာဘုရားဟောထားတဲ့တရားတော်အတိုင်းဆိုရင်ဒုက္ခပြဿနာကိုအန္တရာယ်ကိုနားလည်အောင်ကြောပြရင်ကြောပြပြီးတော့အဲ့ဒီနေရာမှာကြောက်စိတ်ဘက်ကိုသွားမယ်ဒီအန္တရာယ်အကြောင်းကိုကြောပြရတဲ့ဆိုရင်ဒီမှာပေါ့နော်သူကနှစ်ခုရှိတယ်တစ်ခုကကြောက်စိတ်ဘက်ကိုသွားနေတယ်ကြောက်စိတ်ပဲနောက်တစ်ခုကတော့ โอ้โมดิเวชั่นเพ่ตัวนี้ตาโปรดาก็จ๊อกสิไล่หุบเลยจินนามุสระโมดิเวชั่นเนี่ยป่ะเนี่ยดิแท้โมดิเวชั่น တကယ်လို့ပြဿနာကို motivation ဖြစ်အောင်လုပ်နိုင်နေဆိုရင်တော့ side effect မရှိတော့ဘူး။အားကြမခံတဲ့စိတ်ကို motivation အနေနဲ့အသုံးပြုမယ်ဆိုရင် side effect ရှိတယ်။ရွေးချယ်တယ်။မြတ်စွာဘုရားကအရန်ကြိုးစားတယ်။ဘုရားအရန်ဆိုလူသားအနေနဲ့မွေးလာတယ်။လူသားတွေအတွက်တစ်သက်လုံးလုပ်သွားတယ်။ အရန်ကိုအာနာရှိပြီးတော့ပိုက်ဆံလက်ရှိတဲ့အိမ်ရှင်မင်းသားဘုရားအဲ့ဒီဘုရားကိုစွန့်ပြီးတော့ဆုံးခံစားတဲ့ဘုရင်ဘုရားကိုယူတယ်ဆိုတာဒါတော်ရုံတောင် motivation တော့မရပါဘူးတော်ရုံ motivation တော့မရဘူးတော်ထွက်တဲ့တိရထမင်းသားရဲ့ motivation ကိုကြည့်နိုင်အောင်သိနိုင်အောင်ဆိုရင်နေ့တိုင်းနေ့တိုင်းဟင် ဆယ်ခွက်လောက်စားတဲ့တထေးတွေမနေ့ပြန်ချင်ငါးခွက်လောက်ပဲစားကြည့်နေ့တိုင်းဟင်းငါးခွက်စားတဲ့လူတွေမနေ့ပြန်ချင်သုံးခွက်လောက်ပဲစားကြည့်သုံးခွက်ပြန်စားတဲ့လူတွေမနေ့ပြန်တစ်ခွက်လောက်ပဲစားကြည့်စိတ်ကဘလို့ complain လို့မှာလို့ဆိုထမင်းစားတဲ့အချိန်မှာလေနိုင်ဝဲအတွင်းမှာစိတ်ကအများကြီး complain လို့တေးတာမင်းသားကြတော့အဲ့ဒါတွေတော့ ကြံကြံခံနေတယ်ရီဇီလီယန့်ရှိတယ်သူမှာရီဇီလီယန့်ရှိတယ်ကြံကြံခံနေတဲ့စိတ်ရှိတယ်လုံးဝမပြုတ်ဘူးဘာမှစိတ်မစင်ရဘာကြောင့်အဲ့လောက်အထိကြံကြံခံနေတာတော့ရီဇီလီယန့်ဖြစ်တာတော့ဆိုတော့တတ်တော်အားတွေအသက်ကြီးလာတဲ့အခါစိတ်ဒုက္ခရောက်လိမ့်မယ်ခန္ဓာကိုယ်နာကျင်လာတဲ့အခါစိတ်ဒုက္ခရောက်လိမ့်မယ် အောင်တည်ခြင်းတည်းနဲ့တွေ့ကြုံတဲ့ခါမှာစိတ်ဒုက္ခအကြီးကျယ်ရောက်လိမ့်မယ်ဆိုအဲ့ဒါကိုကြည့်ပြီးတော့အယောင်ကိုတနာသွားတာ motivation ဖြစ်လာတယ်ပြဿနာကို motivation ယူအဖြစ်ယူအဲ့ဒါတော့ဆရာဆရာမတွေနည်းနည်းလည်းပဲတို့ចောင်းသားចောင်းသူတွေပညာမတတ်ဘူးဆိုရင်တို့ရဲ့ဘဝမှာဆင်းရဲလိမ့်မယ် တို့မိသားစုလည်းပဲအဆင်မပြေဘူးအဆင်မပြေတဲ့မိသားစုအများကြီးနဲ့တိဆောက်ထားတဲ့အတိုင်းဖြစ်လဲပဲအဆင်မပြေတဲ့အတိုင်းဖြစ်ပဲဖြစ်မယ်အဲ့လိုပြဿနာကိုအဆင်ဆင်တွေးပြီးတော့အဲ့ဒီပြဿနာတွေကို နိုင်တဲ့ပြဿနာတွေကိုမော်တီဗေးရှင်းအနေနဲ့ယူအသုံးပြုရင်ဆရာဆရာမအလုပ်လုပ်ရတာအရန် motivation ကောင်းတယ် motivation ကောင်းတဲ့လူနဲ့ stress ရတဲ့အများကြီးခံတယ် Donald stress ကိုသူက motivation ဒီ motivation ဖြစ်အောင် transform လုပ်လိုက်တယ်ပြင်ပြောင်းလဲလိုက်တယ်ကရုဏာပြင်ပြောင်းလဲစီးပွားရေးလုပ်ငန်းရှင်တွေလက်ထိတိုင်းမှာစီးပွားရေးလုပ်ငန်းစီးပွားရေးလုပ်တဲ့နေရာမှာသူကဟို choice နှစ်ခုရှိတယ် option နှစ်ခုရှိတယ်တစ်ခုကတော့မိမိဘဝအဆင်ပြေဖို့အတွက်စူးစမ်း
တခြားလူတွေထက်တာအောင်ဆိုပြီးတော့အားကြမခံစေနဲ့ကြိုးစားတာဒါက one option option တစ်ခုနောက်တစ်ခုကတော့တို့တိုင်းပြည်မှာပြဿနာတွေအများကြီးရှိသေးတယ်အဲ့ဒီပြဿနာတွေဖြေရှင်းဝိုင်းဝန်းပြီးတော့ဖြေရှင်းဖို့အတွက်ငါစီးပွားရေးကြိုးစားမယ်ငါစီးပွားရေးကြိုးစားတိုင်းပြည်ရဲ့ပြဿနာကဘာပြဿနာတွေတော့ဥပမာအခုရေကြီးတဲ့ပြဿနာတွေဖြစ်လာတယ်ရေချတဲ့ပြဿနာတွေဖြစ်လာတယ်အဲ့ဒီဟာကို down bounce on နေပြီးတော့ကြည့်မယ်ဆိုရင်တစ်ပင်ခုတ်တာဘာကြောင့်ခုတ်တာတော့နားမလည်လို့ခုတ်တာလားလောဘကြီးလို့ခုတ်တာလားကြောက်လို့ခုတ်တာလားအဲ့ဒါတွေအများကြီးပညာပေးအောင်အဲ့ဒါဒီမကောက်ဘူးဘုန်းတို့ပြုံးသားတဲ့တစ်ပင်တွေပြန်ပြီးတော့စိုက်ဖို့အတွက်အခွန်ပန်းတွေအများကြီးလိုတယ်ဒီတစ်ပင်တွေမရှိဘူးဆိုရင်မိုးရွာတာနဲ့မြေစီးလွားတွေပြုံးရောမြေစီးလွားပြုံးတဲ့ soil erosion ဆိုတာဖြစ်လာရင်နောက်အနည်း450ဘာစိုက်စားမှာတော့စိုက်စားမယ်ဆိုရင်လည်းဓာတုပိဒအထည့်ပြီးတော့စိုက်စားမယ်ဆိုရင်အစာမဖြစ်ခင်ကြရအစိတ်ဖြစ်နေတာအဲ့တော့အဲ့ဒီလိုပြဿနာတွေကိုတွေးပြီးတော့တချို့လူဆိုရင်စိတ်ရကြတယ်တချို့လူကြတော့အဲ့ပြဿနာကိုတွေးပြီးတော့ငါတခုတော့လုပ်မယ်အများဒီဒုက္ခလွတ်ကင်းအောင်ငါလုပ်မယ်ဆိုပြီးတော့ motivation အဲ့ဒီပြဿနာတွေကို motivation အနေနဲ့အသုံးပြတဲ့ပုဂ္ဂိုလ်ဟာစီးပွားရေးလည်းအဆင်ပြေတယ်စိတ်ဆင်းရဲမှုလည်းနည်းတယ်တိုင်းပြည်ရဲ့ပြဿနာကိုလည်းပဲဝိုင်းပြီးတော့ဖြေရှင်းပေးရရောက်တယ်ပြဿနာနဲ့တွေ့တိုင်းတွေ့တိုင်းသူ့မှာစိတ်ထက်ပို့ပြီးတော့ခိုင်မာဖို့ပဲရှိတယ်အဲ့ဒါကိုပါရမီဖြည့်တယ်လို့ခေါ်တယ်ပါရမီဖြည့်ဆိုတော့အဲ့ဒါပဲလုပ်ငန်းခွင်မှာအလုပ်ကြိုးစားနေပတ်စံရှာနေနေသဘောထားကမှန်ကန်တဲ့အတွက်ကြောင့်မလို့လုပ်တိုင်းလုပ်တိုင်းအဆန်လဲဝင်တယ်တစ်ဖက်ကပါရမီလည်းဖြည့်ရရောက်တယ်တိုင်းပြည်အုပ်ချုပ်ရေးနဲ့လည်းပဲဒီတိုင်းပဲဟိုဥပမာရေတပ်ဖွဲ့ဝင်နေဆိုရင်ဒါမနဲ့အရာထလာတဲ့မိသားစုဝင်နေသူတို့ရဲ့သားသမီးတွေကိုကြောင်းအေးစေးနဲ့ပို့နိုင်အောင်လှုပ်သွားမဲ့လူတွေအေးစေးအလုပ်သွားနိုင်အောင်အလုပ်လုပ်နိုင်အောင်စီဝိုင်းလုံနိုင်အောင်ခီးသွားလာတဲ့လူတွေဖျားဘူးသွားလူတွေသူတို့ဆန္ဒတိုင်းအေးစစ်စစ်သွားနိုင်ဘေးရန်မရှိဘဲနဲ့သွားနိုင်အောင်ကိုယ်အိမ်မှာလည်းပဲအကြောက်တရားမရှိအေးစစ်နဲ့နေနိုင်ဆိုပြီးတော့အဲ့ဒီပြည်သူအများရဲ့အသက်နဲ့စီးစိမ်ဥစ္စာကိုလုံခြုံရေးတောင်းယူဖို့အတွက်ရဲတပ်ဖွဲ့တွေကိုဝင်တာဘလောက်ထိမွန်မြတ်ဘလောက်ချင်းမြင့်မြတ်တဲ့မိုတီဗေးရှင်းတော့အဲ့ဒါကြောင့်ជីသူရဲ့ဒုက္ခကိုခဏခဏပြန်စင်စားပြန်စင်စားပြန်စင်စားပြီးမိုတီဗေးရှင်းယူရဆိုရင်ရဲအလုပ်လုပ်ရင်းနဲ့ရဲအရာရှိလုပ်ရင်းနဲ့ပါရမီတက်တယ်ပါရမီတက်တယ်ရန်ကုန်မြို့ထဲမှာမနေ့ကရန်ကုန်မြို့ထဲမှာရောဒီနေ့မန္တလေးမြို့ထဲမှာရောခီးသွားတဲ့အခါမှာမိုးရွာထားလို့ဟိုလမ်းမှာရေတွေတွေအဝတ်နေဒါ drainage လို့တာ drainage system လို့တာ engineer ကျောင်းသားတွေဒါကို motivation အနေနဲ့ယူပြီးတော့သူတင်နာလုပ်မယ်ဆိုရင်ဒီ engineer ကျောင်းသားသူအောင်မြင်လာတဲ့အခါမှာသူနေချင်းညချင်းသတိဖြစ်မှာပဲမြန်မာနိုင်ငံတစ်နိုင်ငံလုံး drainage ကောင်းအောင်မှမရှိသေးဘူးစင်ဘူးမှာ drainage ကောင်းတယ်မိုးရွာပြီဆိုရင်သူကအဲမိုးဆဲပြီးတာနဲ့မကြခင်ရေတွေခန်းသွားတယ်ရေမဝုတ်ကနေဒါကကုမ္ပဏီတွေလာလုပ်ပေးတာဟုတ်တယ်မလားအဲ့ဒီလိုဟာမျိုးတို့နိုင်ငံမရှိလို့နေရာတိုင်းမှာဒုက္ခရောက်နေတယ်အဲ့ဒီဒုက္ခတွေကိုဝိုင်းခံစားပြီးတော့အဲ့ဒီဒုက္ခတွေနဲ့ကိုယ့်ရဲ့စိတ်ကိုကိုပြန်ပြီးတော့ motivate လုပ်တယ်စူးစမ်းခြင်းနဲ့ဖြစ်အောင်လုပ်တယ်ဆိုရင်ဒီ engineer ကြောင်းသားနိုင်ငံကျော်တွေမကဘူးက
ကဘာပါကြော့သွားမှာကဘာပါကြော့ဒါကြောင့်အများကြီးဒုက္ခကိုမြင်များစဉ်းစားပေးပါအများကြီးဒုက္ခကိုစဉ်းစားပေးအဲ့ဒီအများကြီးဒုက္ခကိုဝိုင်းဝန်းဖြေရှင်းပေးခြင်းတဲ့ပုဂ္ဂိုလ်ဆိုရင်လောကဓမ္မနှစ်ခုစလုံးလောကဆိုတာစီးပွားအဆင်ပြေတယ်ဓမ္မဆိုတာကပါရမီဖြစ်တယ်ပေါ့ ဒီကရနေ့အောက်တိုဘာလတော့ကစင်ကာပူနိုင်ငံရဲ့ Singapore University of Design and Technology မှာဘုံတို့တရက်စာဒီလို conference လုပ်တော့တခြားဆရာတွေလည်းပါတယ်အဲ့မှာ panel တစ်ခုပါတာကဟိုစီးပွားလုပ်ငန်းရှင်တွေတည်တဲ့ panel တစ်ခုပါတယ် how to be good and successful တဲ့ good ဆိုတာကဟိုတီလာလည်းလုံခြုံတယ် စိတ်လည်းပဲချမ်းသာတယ် successful ဆိုတာကစီးပွားရေးမှာအောင်မြင်တယ်အဲ့ဒီနှစ်ခုအောင်နှစ်ခုစလုံးအောင်မြင်ဘယ်လိုလုပ်မှာလဲအင်္ဂုတ္တရထဲမှာမြတ်စွာဘုရားဟောထားတာမျက်စိနှလုံးရှိတယ်တဲ့စီးပွားရေးမျက်စိတစ်လုံးလောကမျက်လုံးတစ်ခုဓမ္မမျက်လုံးတစ်ခုအဲ့ဒါနှလုံးစလုံးပွင့်အောင်လုပ်ပါဆိုမှားထားတာရှိတယ်အဲ့ဒါတွေဆွေးနွေးတယ်ဆွေးနွေးတဲ့ခါကတော့ intentions or the attitudes or the that the အခြေခံပြီးတော့နာကျင်မှုဆိုတာပြဿနာအခြေခံပြီးတော့တွေးတယ်ဆိုရင် problem based thinking လို့ခေါ်တယ် is problem based thinking ပြဿနာအခြေခံပြီးတော့တွေးတဲ့ philosophy သစ္စာ၄ပါးဒါပဲ အဲ့ဒီလိုပြဿနာကိုအခြေခံပြီးတော့တွေးတဲ့အကြောင်းမလို့တတိအခြေခံတဲ့ကရုဏာဖြစ်လာတယ် mindful compassion ဖြစ်လာတယ် compassion ဖြစ်လာတယ် motivation ဘယ်တော့မှမကုန်တော့ဘယ်တော့မှမခံတော့ကြိုးစားခြင်းနဲ့ဆက်ဘယ်တော့မကြတော့ဘာလို့မကြတော့ပြဿနာဘယ်တော့မှဖြေရှင်းလို့မပြီးလို့လောကရဲ့ပြဿနာဘုံတို့ထေရဝါဒမှာပါပြောတော့ဗုဒ္ဓဖေမြတ်စွာဘုရားတဆူပြီးတဆူပွင့်ရတယ် ဘာဖြစ်လို့ပွင့်ဖို့လိုရောပြဿနာဖြေရှင်းလို့မပြီးဒီတိုင်းပဲအစိုးရတွေလည်းဒီတိုင်းပဲတတုပ်ပြီးတတုပ်တက်ရတယ်ပညာတတ်တွေလည်းတတုပ်ပြီးတတုပ်ထွက်လာမယ်ဆံဝန်တွေလည်းတတုပ်ပြီးတတုပ်ထွက်လာမယ်ဘာဖြစ်လို့ဆိုတော့ယောဂပဲဆံဝန်ကမှအကုန်လုံးပြီးပြီးဒီဟိုပြောင်းသွားအောင်မကုနိုင်ဘူးမကုနိုင်ဒါကြောင့်မလို့လောကကြီးထဲမှာတလောက်အထိပြင်းနေတဲ့ပြဿနာတွေကိုဟိုဟာ ကြည့်ပြီးတော့စိတ်ဆင်းရဲမဲ့စာသူကိုကြည့်ပြီးတော့ motivation ကြိုးစားခြင်းနဲ့စိတ်ဖြစ်အောင်လုပ်နိုင်တယ်ဒီလုပ်နိုင်တဲ့နည်းကိုဓမ္မလို့ခေါ်တယ်အဲ့ဒီလိုတွေ့တိုင်းတွေ့တိုင်းအဲ့ဒီပုဂ္ဂိုလ်ကဓမ္မန္တရဏံကိစ္ဆာမိဖြစ်ပါတယ်ဓမ္မန္တရဏံကိစ္ဆာမိဓမ္မန္တရဏံကိစ္ဆာမိကမြတ်စွာဘုရားစဉ်းတူတော်မှာရှေ့မှာထိုင်ပြီးတော့ဆိုတာကိုပြောတာမဟုတ်ဘူး ရှိမှဆိုတာကအဲ့ဒါကကိုယ့်ကိုပြန်တတိပေးတာအလုတ်သွားရင်ဓမ္မန္တရဏံကိစ္ဆာမဖြစ်ပါစေအိမ်မှာမိသားစုနဲ့နေတဲ့အခါအဲ့လိုဖြစ်ပါစေကားမောင်းတဲ့အခါအဲ့လိုဖြစ်ပါစေအများနဲ့ဆက်ဆံတဲ့အခါမှာဓမ္မန္တရဏံကိစ္ဆာမဖြစ်ပါစေဓမ္မဆိုတာဘာပြောကရုဏာတရားကိုယ်မှာ emotion ပါဖြစ်နေဆိုရဖြစ်နေတာကိုသိတဲ့ဆိုရင်ကရုဏာဖြစ်ဖို့အတွက်အမြဲတမ်းအချိန်အခွင့်အလမ်းရှိတယ်တဲ့ ဒါကြောင့်အခုဘုန်းတို့နောက်ထပ်ကရုဏာတရားထိုင်မယ်ကရုဏာတရားထိုင်မယ်အခုနောက်ထပ်45မိနစ်လောက်အချိန်ရှိကရုဏာတရားထိုင်တဲ့အခါဟိုကိုယ့်ရဲ့ဘဝထဲမှာတွေ့တဲ့ပရမစုံကိုကိုယ့်ရဲ့ဘဝထဲမှာတွေ့တဲ့အခက်အခဲတွေပြန်တွေးပြီးတော့ embrace လို့ခေါ်တာပေါ့ပြန်တွေးပြီးတော့ကရုဏာဖြစ်အောင်ပွားပါအော်ဒီ လောကကြီးထဲမှာနေရလို့ဒီအခက်ခဲတွေမလွန်ဆန်နိုင်ဘူးသူများရောငါရောမလွန်ဆန်နိုင်ဘူးဆိုပြီးတော့ကိုယ့်ကိုယ်လည်းကရုဏာဖြစ်အလားတူပုဂ္ဂိုလ်လည်းကရုဏာဖြစ်ပါတယ်ပြီးတော့မိသားစုတို့ရဲ့ဆက်စင်းမှုတို့ရဲ့စိတ်ပိုင်းဆိုင်အားနည်းချက် အဲ့ဒါလေးတွေကိုပြန်တွေးပြီးတော့ကရုဏာဖြစ်ပါတူချင်းတူချင်းကရုဏာဖြစ်ပါကရုဏာဖြစ်ပါနောက်ပြီးတော့အကောင်းဆုံးကိုယ့်ရဲ့မိတ်ဆွေတငယ်ချင်း
ตัวเย่เสียงเงี้ยมุสิ่งโตทั้งมุสิ่งพิสิมุอะไรก็เพียงทุยไปหรอกกรุณาพอไปผ่านเจนาร์เสกธนาเจนาร์เสกพอไปผ่านเอานั่นก็วันเราเอานั่นก็ทุกทุกเช่นเราจะเช็คกันหรอกกูลงงานขึ้นมาจ้างเสียส่วนในจ้างเสียสีวายลงงานเช่นสีวายลงงานเช่นจ้างตาจ้างตัวจ้างตาจ้างตัววันนั้นส่วนเนี่ย นั่นเราวันนั้นส่วนนั่นเราวันนั้นกูเห็นลงงานขึ้นมากรุณาเอาจ้าวต้องพิจารณาโมดิฟิเคชันพิจารณาที่อาจารย์จีบ่าอะไรหรอตัวอย่างเดียวจะต้องน่ะงานจะต้องน่ะแล้วเดี๋ยวมีงานจะต้องน่ะแล้วเดี๋ยวตัวนั้นงานนั้นก็สติลเซสันเนี่ยอินเทอร์คอนเนคทิพย์เนี่ยอินเทอร์คอนเนคทิพย์เนี่ยอะไรจะมาลุไอ้ที่จะต้องน่ะเรียกว่าจีบีโร่เสียชิ้นเป็นเช่นเนี่ยกรุณาสิ ว่าป่ะรู้นั่นใช่ป่ะป่ะผมว่าคุณที่เวิร์กช็อปเดียวลูกเพื่อนคุณส่วนสัตว์ตัวใหญ่สิป่ะสัตว์ใหญ่ป่ะสัตว์ใหญ่มันเนี่ยยังคงเป็นองค์เทคนิคมาเป็นองค์เซลมามันแน่ใจยังคงเมนเทคนิคมาเอลูรีลูกเพื่อนเราตัวเซลเนี่ยก็จะสร้างวิโรจน์ลูกหลานได้ยังไงมันลูกจะได้ยังไง เวิร์กช็อปไม่ใช่ไอ้ที่อะไรผมว่าภาพชีวิตเราเช่นเราภาพชีวิตเราใช่ไหมรู้ดีอะเปลี่ยนไปเนี่ยมันเปลี่ยนไปมันเปลี่ยนจ้าวภาพชีวิตสตรีสกุ๊กไก่ด้วยได้อีคิวตรีมันทำไม่รู้ตรีมันทำไม่รู้เราจะช่วยจ้าวเราอามารีมันเราเตียนเนี่ยเราไม่รู้จะช่วยจ้าวเราตัวมันเราได้ชีได้ อันนั้นเสียดมาลงลงชนชนสีดินไปเนี่ยเพราะชนสีดินไปไม่เชื่อปุ๊บอันลูกเชื่อไหมอาจารย์อันลูกเทมาไม่เชื่อลูกอันยิ่งใจอยู่ไม่ใจกูไปสาวอันยิ่งใจอยู่ไม่ใจกูไปสาวเนี่ยไอ้เช่นจ้าเราไอ้เช่นจ้ามาเสียฉันนามุยามันลูกทัดเทียนเพราะลูกมาเราแต่ช่วยจ้าเราอันยิ่งใจอยู่ไปกันจ้ามาโค้งอ่ะอันลูกไม่เชื่อวูอ๋อ งาต้องมุ่งในเราสูบีโร่เสด็จจ่ายดูเลยสิเสด็จจ่ายดูเลยสิแต่เจ้าเพียวชิมุสระเป็นมาสีคู่พิสูจน์เป็นตัวเดียวมาสี emotion management สระ EQ ยาอ่ะที่ว่าเราลบีโร่เพียวชิมุกูยาอ่ะอยู่อ่ะไหมซาเดนดาริทรูเอซาเดนเนียมาออดีอุดรอารอบเช่น อันนี้ด้วยต้องจูนให้ได้เอารู้จี้อ่ะเอารู้มโหเป็นเนี่ยที่นี่สามไปเอาไอ้ที่คู่ไปเสร็จให้มาชี้โมดิเวชันเต็มเต็มแต่อามะกำที่นี่สามที่นี่สามสามไปเอาหมดแล้วสุดอายังยังไม่เข็ดเออที่นี่งานลีลาอะไรเด้อเอาติงชาที่นี่ลีลาเด้อ English ที่นี่ลีลาเด้อ physics chemistry biology งานตัวเล็กงานต้องอยู่ไหมได้พี่ตัวเล็กต้องอยู่ไหมไอ้ที่รู้สิทธิ์ไทยจุฬาเจนิสเซ็ตย้ายไปเถอะแต่แกในงานยี่ดีมาริการุอีรุนในงานนี้มาเราดูแต่ในงานออกมาเราดูแต่รู้ทุกอย่างนั่นแสดงง่ายแค่ไหนบ้างแต่ก็ตัวแต่อะไร 25% of the workforce. อะไรแบบนี้ไอ้เราโก้ว่าไอ้ที่นั่งงานกันเรื่องมาป่าเลยโก้ว่ากูอะไรดีโก้ตัวเราไปดูได้ส่วนใหญ่โก้ตัวก็พิสูจน์ตัวเองเอาป่าโอ้เสียค่ะสาวที่ยังไม่ชีวิตเบี้ยวจะเสียโอ้โหเนี่ยเสียใจนั่นเสียชาลุไม่ดีหรอกถ้าจะเสียใจนั่นเสียชาลุดีอ่อนส่วนใหญ่ เบรอมะมาคอนโซลเนี่ยเนี่ยดูข้ากูแข่งด้วยยังไงดูข้ากูยินสายยังไงดูข้ากูมีมีตัวอย่างตัวบ้าตัวยินสายยังไงยินสายยังไงที่เรา motivation อยู่ได้ส่วนใหญ่ที่เจ้าหน้าสามพันเนี่ยพี่โอ้ยเสียสูบ motivation ยังเก่าหนาวพวกเราเงี้ยเราอ่ะที่ดูดีไม่ชิวไม่ชิวกันจะรอสามพันดอกคาลิปจีน
အခုကျတော့သူများတွေဒီမရောက်တဲ့တည်းအတိတွေပြန်ပြရအောင်တို့မှာစိတ်ဆင်းတာနဲ့အောင်အဲ့ဒီစေနာနဲ့စာဖတ်တဲ့ခါကျတော့စာဖတ်တာမပြင်းတော့ငါမနဲ့ရငါမနဲ့ဖတ်တဲ့ခါကစာဖတ်ဖို့အချိန်မရရင်လမ်းသွားနေတဲ့ကားပေါ်မှာ YouTube ထဲနေပြီးတော့စာအုပ်တွေနားထောင်မော်တီဗေးရှင်းအဲ့ဒီနေလား ပြဿနာကိုအခြေခံပြီးတော့ပြဿနာကိုကြည့်ပြီးတော့ motivation ဖြစ်လာတာဒါကြောင့်ဒါလေးလောက်ပါအခု 10 မိနစ်လောက်တရားထိုင်မယ်ကျောင်းသားကျောင်းသူလည်းကိုယ့်အကိုကြိုးစားခြင်းနဲ့စိတ်ဖြစ်အောင်ဒုက္ခပြဿနာကိုအခြေခံပြီးတော့တရားထိုင်ပါစီးပွားလုပ်ငန်းရှင်တွေရောဆရာဆရာမတွေရောရုံးဝန်ထမ်းတွေရောအားလုံး
ထိုင်နေခြင်းစီးသွားပါပြီအခုဒီလိုထိုင်နေရမျိုးကိုအလုတ်သွားတဲ့အခါမှာကားပေါ်မှာနှစ်မိနစ်သုံးမိနစ်အလုတ်လည်းလုတ်နိုင်တယ်ကိုယ့်အကိုအချိန်တည်တန်းယူပြီးတော့ရုံမှာနှစ်မိနစ်သုံးမိနစ်လည်းလုတ်နိုင်တယ်ထမင်းစားပြီးတဲ့အချိန်မှာလည်းလုတ်နိုင်တယ်နေစဉ်တွေ့ရတဲ့ဆက်ပစ္စည်းမှုကတမျိုး ไอ้เซฟิซิมุเนี่ยมันปัตตะเป็นไอ้ที่ขันธ์5เนี่ยเสยในกะตู้อันเนี่ยตู้ตุบาวะอ่ะอย่าชี้เนี่ยแหละภิซิมุอ่ะตะမျိုးไอ้น่ะดิอารมณ์ห่ากรุณาเนี่ยอายุนี่บาตรุก็จีได้คํามากูเสกกรุณาเป็นอุแต่เลยออเรนเทลุเตซะอย่างเสดัจจาระดิเสฟิซิมุญาณล้นตาดิเต็มมีชีวูเต็มมีชีเราเลย Today, the gist of what I have been trying to tell you is that we live in an interconnected world. We benefit from each other. We benefit each other. We affect each other. We influence each other, good or bad, whether we like it or not. Just look at a piece of paper in my hand. If you don't look at this in a very interconnected way, through interconnected philosophy, sometimes you just don't value this paper. Because in monetary terms, this paper is not that worth. However, in this paper you have cloud. With cloud, you have rain. Only with rain that you have healthy trees. Only from healthy trees you can get these papers. So in the clouds, you can see the paper. In the paper, you can see the cloud. In the rain, you can see this paper. In the paper, you can see this rain. In your suffering, if I can see myself, and in my suffering, in my problem, if you can picture yourself, then we are all connected. If we see our life, our experience, and our world in this interconnected way, there will always be a chance for compassion. We need compassion because without compassion, not only we increase our own problems and suffering, we also, knowingly or unknowingly, we upset other people. We make other people suffer. So if you want to live in a peaceful and harmonious world, we need to think, or we need to develop the understanding that we are all connected. ဒီနေ့ပြောလို့တဲ့အဓိကအဓိပ္ပာယ်အတော့အချင်းချင်းတည်မြဲရတဲ့လူလောကဆိုတာကဒီစက္ကူထဲမှာမိုးတိမ်မိုးတိမ်နေရှိ မိုးတိတ်နေရှိမှာသူကမိုးမိုးရွာတယ်ဒီထဲမှာမိုးလည်းရှိတယ်မိုးရွာမှာတစ်ပင်တွေကောင်းနေတယ်တစ်ပင်တွေကောင်းကောင်းပေါက်နေတယ်ပေါက်တဲ့တစ်ပင်တွေလည်းပဲရှင်းသန်နေတယ်အဲ့လိုရှင်းသန်ကြီးထွားတဲ့တစ်ပင်တွေအနေမှာစင်တီစက်ကူဖြစ်လာတယ်ဒီစက်ကူတွေအသုံးပြုပြီးတော့ ဘုံဘုံတို့တရားနာပေးသားတို့အားလုံးစာရစ်သင်ခဲ့တယ်။ဒါကြောင့်မိုးဒီကောင်းကင်ဘုံမှန်တွေ့ရတဲ့မိုးမိုးတိတ်တွေအဲ့ဒီထဲမှာကိုယ့်ရဲ့ဒုက္ခဒုက္ခမြင်နိုင်နေဆိုရင် interconnected ဖြစ်သွားရင်အချင်းချင်း
มีโคเดตบอเดียยามะเนติยาปิสโยอุปนิเตยาปิสโยตหาสารปิสโยอิญญามิญญาปิสโยเลกุสะลงทุกข์มีโคทาวจ้อดาปะทันเนมาอะเดมอะจริงๆมีโคเดยุทธบอเดียจริงๆมีโคดายุคเนี่ยนั่นมีโคดาอะไรมีฤทธิ์โพธะเตยาโหรา ကိုယ့်ရဲ့ပြန်ဖက်နဲ့ကိုယ့်ရဲ့စိတ်ချမ်းသာမှုဒီနှစ်ခုအချင်းချင်းတီးမိတယ်အချင်းချင်းမိခိုးတယ်အင်တာကနက်တစ်ဖြစ်တယ်လို့မမြင်သေးသေးရမလို့အပ်တဲ့ ကိုအောင်မြင်မှုကသူ့အောင်မြင်မှုနဲ့ဆက်ဆက်တယ်ဆိုအဲ့ဒီလိုမြင်နေဆိုရင်ဘုံမလို့မလို့အပ်တဲ့စိတ်ဖြစ်စီမှုတွေတိတ်မဖြစ်တော့သူများကြီးပွားတာကိုကစိတ်မလို့မလဲဖြစ်เสียမရှိတော့ဘယ်သူတူတယောက်တည်းကမှမြန်မာနိုင်ငံရဲ့ပြဿနာကိုတယောက်တည်းမဖြေရှင်းပေးနိုင်ပါဘူးစီးပွားရေးပြဿနာလားနိုင်ငံရေးပြဿနာလားဘာသာရေးပြဿနာလားပညာရေးပြဿနာလားမီး လက်စင်မီပြဿနာလားလမ်းပြဿနာလားဘယ်သူမှတူတူတယောက်တည်းမဖြစ်ရှင်းပြနိုင်ဘူးလူတိုင်းလူတိုင်းက limit ရှိတယ်ကန့်သက်ချက်ရှိတယ်မြတ်စွာဘုရားတော်ကသူ့ရဲ့ကန့်သက်ချက်တွေကိုတွေးပြီးတော့လက်ခံပြီးတော့သူအလုတ်လုံနိုင်တဲ့သူတိတိကျကျအကျိုးသက်ရောက်မှုများများနဲ့လုံနိုင်တဲ့အလက်ကိုရွေးအလုတ်ကိုရွေးပြီးတော့လုတ်သွားတယ်အလုတ်တွေအကုန်လုံးလုတ်မသွားဘူး လူတွေအားလုံးကိုလည်းပဲတင်းနေသွားပါဘူးလူအားလုံးအတွက်တင်းတယ်ဒါပေမဲ့လူအားလုံးကိုမတင်းနိုင်သူရဲ့တရားတော်တွေကလူအားလုံးအတွက်ဖြစ်တယ်ဒါပေမဲ့လူအားလုံးမတင်ပေးနိုင်ဘူးလူတချို့အစင်းသက်မဖြစ်ဘူးစင်သက်မဖြစ်ဘူးတင်းလည်းပဲအကျိုးမဖြစ်ထင်ဘူးဒါကြောင့်မြတ်စွာဘုရားသူ့ရဲ့ limit ကိုသူလက်ခံတယ်လက်ခံတဲ့ခါကျတော့သူ့ရဲ့ energy ကအရန်ကို focus ဖြစ်တယ်ဒါကြောင့် ဆရာဆရာမတွေအနေနဲ့လည်းပဲကို limit ကိုလက်ခံရမှာအချိန်ကလည်းပဲ limited ဖြစ်တယ်ဒီအချိန်တွင်းမှာကိုလှုပ်နိုင်တာကိုចောင်းသားဘယ်လောက်ထိမွေးထုတ်နိုင်တာအကန့်သက်ရှိပါတယ်ကိုပေးနေတဲ့ပြင်းနဲ့အကန့်သက်ရှိပါတယ်ဒါကြောင့်သူများအလုတ်လုတ်ဖို့အလုတ်လုတ်ခွင့်တခြားလူတွေကြီးပွားခွင့်အဲ့ဒါလည်း ကိုပေးရမယ်ကိုအကုန်လုံးမလုပ်နိုင်ဘုံတို့သာနာပြုတယ်ဘုံတို့လည်းတပါးဆိုဘလောက်မှမလုပ်နိုင်ဒီတကူဆရာတော်ကြီးနဲ့ဘာမခန့်ချက်ဆရာတော်ကြီးကအခုပေးသက်အများဆုံးဆိုရင်တရားဟောရင်အများဆုံးတပါးတပါးကိုတရားဟောရခံမှာဓမ္မတောင်းလို့ပမာကြည့်တာလေတပါးကို3000လောက်တရားနဲ့ပေးသက်ရှိတယ်မြန်မာနိုင်ငံလူကြီးငါ50ချောင်းဆယ်နေပါ 3000ချော်လောက်ပဲတရားဟောနိုင်တယ်ဟုတ်တယ်မလားအဲ့ဒီထက်သူတို့ရဲ့တရားကိုဆက်ပြီးတော့နားကြားရဲ YouTube ပေါ်မှာတချို့တရားတွေကတသိန်းချော်လောက်မြန်မာ idol ကအစိုးတော်တွေတပတ်နှစ်ပတ်အတွင်းမှာတသိန်းချော်ရပေးတယ်ဆရာတော်တွေကအပေါင်းပြောတဲ့ခါကျမှပေးတယ်နည်းနည်းပဲရှိ ဒါကြောင့် limit ရှိတယ်။သူများတွေတရားဟောတာကိုမူတည်တာဖြစ်ပြီးအဲ့ဒီလိုဖြစ်တဲ့ဆိုရင် တူကပြန်ဆိုင်မှုအနေနဲ့မမြင်တော့ဘူး။မြန်မာနိုင်ငံကိုဝိုင်းပြီးတော့ဖွံ့ဖြိုးတိုးတက်အောင်လုပ်တဲ့ပုဂ္ဂိုလ်အနေနဲ့ကိုအဲ့လိုမြင်လိုက်ဆိုရင် ဘုံမလို့အလုတ်လုတ်တယ်တွေးတယ်ခေါ်တယ်ပြောဆိုတယ်ဆိုရင်ပြောဆိုတဲ့ဟာတွေလည်းပဲ negative ဖြစ်တဲ့အရာတွေနဲ့သွားလိမ့်မယ်မြန်မာနိုင်ငံမှာ Facebook သုံးတဲ့လူက9000လောက်ရှိတယ်9000ထဲမှာကိုယ့်ဟာကိုယ်သူတွေနားလို့ကြည့်ဒီနေ့ကိုယ်ကကြီးလိုက်တဲ့ face ကဘယ်လောက်ရှိတုံးအဲ့ထဲမှာ positive ဖြစ်တဲ့ဟာဘယ်လောက်ရှိတယ် negative ဖြစ်တဲ့ဘယ်လောက်ရှိတယ်အေးမပါတော့ဘယ်လောက်ရှိတယ်
For people who like to learn more about how connected we are, you know, I'd like to recommend you to read Buddhist philosophy. You can also go on YouTube and listen to some of the TED Talks. TED Talks is a TEDx. That's very famous, important talks, series of talks. So you can just type interconnected and then text. Someone called Tom Chi, okay. He spoke in Taiwan about how interconnected we are, starting from how we develop oxygen and using the demonstration from computing, from biology, and lastly, okay, from the mind. He demonstrated how connected we are. I don't want to repeat him because he has been very clear. But today I didn't use much of from his talks because I think we don't have enough time. But what I want to tell you is that unless we feel connected, at some point we will feel depressed. In 2030, United Nations of the World Health Organization, WHO, said depression will overtake diabetes, heart disease. Back in 2030, Siddhacha Yoga, emotion go makain tue talu, pitae, diabetes, Sichu Yoga, Tepumia, Nalong Yoga, Tepumia, Natowne, Sachakunidonga, Sitachalu, Drogo, Drogo, Tate, Suicide Mari. Loma Matan Shitla, Matan Yatla, the Tanshi, Lutatan, Trugudur, Tati. The Gabar Loma, she had type waiting my jarret. A ye dress, a nigh boom yard. Tareha, EQ Nalu. Oh, Nanelip, she did Jatanago, Mia Am, Truseka. ตัวพี่เรามัลติพลายลงนี่เลยท่านเจ้าที่เกษาโกท่านเจ้าที่นี่เนี่ยโยมเซลล์ที่นี่เนี่ยโยมคอมมูนิตี้นี่เนี่ยโยมลิลลี่เนี่ยท่าพี่เราสังเกตุยี่จีบาร์เองแล้วเนี่ยพาลิมันเนี่ยเว็บไซต์ผมอะเวสต์มินสเตอร์เว็บไซต์ผมอะ Mindful Nation UK sore report le shi ba de party a long a su paung pi lo tu dui na lou tha da sui nui tha da 2015 khune october la dong a yi tha da aku the de shi ba de a ra pi de nai ngan ma thoro ga tri pitan a che khan ne di sai phisi mu ko ku ta de yoga Say Pusimu Kudapur, Driftan Chicken, that he knew. When Jitana Likuma told you, mate. Diayetana Suraka, Diadu Gidi, Dre, eh? Navido Town Dari, Dre, eh? Town Uzi, Dre. Pinayu Jitanaga, Pamokadi, Sia Madi, Pinaye Uzimu, eh? Now, Town Da Town Dui. จองตาจองตัวตรุเตียถ่ายนี่
Now we do start the Nenyama, Pobro say with Sao say with Sao. All right then. Ministry of Justice, Ministry of Education. Number Taunga, Ministry of Health. Chamai Wujitana. See you, Lima, Siawandis, Yamari Dweyo, Lunari Dweyo. Tariko Adom Jude. Now, Son Huaro. Home Office Suraka, Timaro, Home Affairs of Jitai Wujitana. Suya Unandi. Manager, middle ranking manager, senior manager, through Uza Baby. Pajon Soro, tenetanema, say PC mood, tanjang, tamo, say tacha, yoga chow. Queen, you be alone with one night, Ludi. Through chow, see why so shown, don't be lian, she married. Pound sterling, don't be lian, she. A good thing that need to need don't you mess with you? Pass a young that time. Lulet that time. Where fan, where be? Lude ye. Where fair, where be in Gulebe? She should be a yaw day. If I make goodness, she did not have some hamlet or chair. But then it said. တပည့်တော်ကအမတ်စီအက်စီလေတန်းကိုပိုင်းလေတန်းကျောင်းပါကျောင်းလေတန်းကျောင်းကတက်မှာလဲကျောင်းသားဖြစ်ပါတယ်တပည့်တော်မိမဲမိကုံးကမနေ့တော့ဖုံဖုံပြောသားတဲ့ register did make on young county, thank you, no? Lemakan deben a luin to a town with deben a lutezo, eraka, auto rejection to Pitate. Auto rejection. Auto rejection got flight loop at Pitan. Adam Matisane, Luda. A kuhaka the Tisay, but. This is a don't you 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 လူတယောက်ကိုအတင်းပြောခြင်းနဲ့စိတ်ဖြစ်ပေါ်လာစေပထမဆုံးကတော့အဲ့ဒီအတင်းပြောခြင်းနဲ့စိတ်ကိုဘရိတ်အုပ်ရုံပဲဘယ်လိုဘရိတ်အုပ်လဲဆိုတော့ ดูเดียวกูกอสซิปပြောခြင်းน่ะအတင်းပြောခြင်းน่ะငါကအလိုလိုနေနေမလိုမလဲဖြစ်လို့သူရှိနေတာကိုမလိုမလဲဖြစ်လို့သူအဝတ်စားကောင်းဝတ်တောင်ငါစိတ်ထဲမှာမလိုမလဲဖြစ်လို့သူအပြောကောင်းတာသူမိတ်ဆွေများတာငါစိတ်ထဲမှာမလိုမလဲဖြစ်နေ ချက်ချင်းကြည့်တယ်ဆိုရင်တစ်ပင်တစ်ပင်ကိုကြည့်တယ်ဆိုရင်အပေါ်မှာမြေပေါ်မှာရှိတဲ့အရွက်တွေအကိုင်းတွေခက်တွေဒီလောက်ပဲမြင်တယ်အနီးကပ်ပြီးတော့ကြည့်တဲ့ခါကျမှသူ့ရဲ့အမြင့်တွေမြင်တယ်အတင်းမှာ
အပေါ်ကဟာမြင်တာကိုမျက်စိနဲ့မြင်တဲ့ဟာစိတ်နဲ့မြင်တဲ့အဲ့ဒီအပေါ်လောက်ပဲမြင်တဲ့ဟာကိုတော့ပထမအာရမဏပစ္စည်းရောလို့ခေါ်တယ်ဒီတိုင်းကြည့်လိုက်လို့သူ့ရဲ့အမြင့်ကိုမြင်တဲ့ခါကျတော့ဟေတုပစ္စည်းရောလို့ခေါ်တယ်ဒါတွေကြတော့ observation ရတာအခုဘုံဘုံဒီနေ့ပြောလိုက်တဲ့ register release and return ကတော့ဒါက first step Paula. And thank you. Hello, Pia. Wow, we are the sitter of many of our Pia. We are the Ludaili, Nizin, John Dini, Arabo, Mamma Pimini, Zabio, Zuavia. Hey, come, Mamma, we are Tea, I know, Mamma, the Say, I know about that, to me, I'll be always a happy bureau. Jenna, Gose, I know about Google, Pianbio, don't then here. ကိုကိုပြန်ပြီး thinking လုပ်နေရတဲ့ဟာတွေဖြစ်ပါတယ်အဲ့ဒါမှဒီအဲ့လို thinking လုပ်တာဒီမိမိပြောဆိုရဲအရာတွေမိမိပြုလုပ်မဲ့အရာတွေကိုပို့ပြီးမှန်ကန်အောင်လုပ်နိုင်ပြီးပြီမဲ့တစ်ခါလေးမှဆိုရင် တခြားလူတွေနဲ့အရင်ကွန်ပဲလုပ်ပြီးတော့မလုပ်ရဲတာတွေရှိရပြအဲ့ဒီတော့ဒီအဲ့လိုအကြောက်စိတ်တွေကိုတခြားလူတွေနဲ့ကွန်ပဲလုပ်တာတွေကိုဒီဘယ်လိုမျိုးတိုက်ထွက်ရမလဲဆိုတာတပည့်တော်ရှင်းပြမိတော့မှာပါခင်ဗျာ သူကိုဒုက္ခလို့မြင်နိုင်စိတ်ကအဲ့ဒီဟာကိုနောက်ထပ်မလို့ချင်တာဒုက္ခလို့မမြင်မချင်းအဲ့ဒီ compare လုပ်တဲ့ဟာကိုဘယ်သူအားဖြင့်ငါ့ကိုလာပြီးတော့ compare လို့တူကနေပြီးတော့ကိုယ့်ထင်ချာတော်လဲဘာမှမဟုတ်သေးဘူးလောကရဲ့အကျိုးကိုအကျိုးမပြုတ်နိုင်သေးဘူးဒါဘာမှမဟုတ်သေးဘူးအဲ့ဒါတွေကိုကိုကသူတင်ချာတော်တဲ့ဟာအဲ့ဒီဟာနဲ့သူပွဲရလာပြီးတော့လောကရဲ့အကျိုးကိုဆောင်ရွက်ပေးနေတဲ့ပုဂ္ဂိုလ်ဖြစ်လာအဲ့ဒါကြတော့သူအကျိုးရှိသွားပြီမိမိအကျိုးသူတို့ဘာအကျိုးဆောင်ရွက်ပေးတဲ့ပုဂ္ဂိုလ်ဖြစ်လာဒါကြောင့် ဝန်နိုင်ရှင်နေဆိုတာကမလုံခြုံတဲ့စိတ်နဲ့နိုင်ရှင်ဒါကြောင့်ဒီနေရာမှာခုဒါမေခွန်းနဲ့မှာပါတယ်မလုံခြုံတဲ့စိတ် insecure feeling ဒါလည်းပဲဒုက္ခလို့မြင်လိုက်ပဲပြဿနာလို့မြင်လိုက်တယ် insecure ဖြစ်လို့ကိုယ့်ဟာကို confidence ရှိအောင်ယုံကြည်မှုရှိအောင်ကိုယ့်လောက်မတော်တဲ့လူနဲ့သွားပြီးတော့နိုင်နိုင်ရတာအဲ့ဒါတွေလည်းပဲဒုက္ခပဲကိုယ့်နဲ့ကိုယ့်ထက်တော်တဲ့လူနဲ့ကိုယ့်ထက်အမတ်များတဲ့လူနဲ့တွေ့ရကံကြောင့်လည်းမူတည်တာမဖြစ်နိုင်ဘူးမူတည်တာမဖြစ်နိုင်မှာမကဘူး စိတ်အငြိအငြိပြီးတော့ကျင့်တယ်အဲ့ဒီဟာတစ်ခုလုံးကိုဒုက္ခဆိုတဲ့စကားလုံးနဲ့ဆမ်မရိုက်စ်လုပ်နိုင်တယ်အဲ့လိုဆမ်မရိုက်စ်လုပ်လိုက်တဲ့ဆိုရင်အဲ့ဒီပြဿနာသူ့အတူငြိမ်းသွားတာပဲဒီညမှာဘုံဘုံတို့ကဘာဖြစ်လို့ confidence လို့အန်တာတော့ဆိုတော့ဘာဖြစ်insecure ဖြစ်တာဆိုတော့သူများလက်ခံအောင်လုပ်ရတယ်လူလောကအဲ့ဒီမှာနေရတာဟိုင်းနေဖို့ရင်းအလျောက်လူလဲလူလျောက်စီးပွားရေးသမားစီးပွားသမားလျောက် အမြားရဲ့ကာကွယ်ပေးမှုကိုကိုကလိုအပ်တယ်။
Abe mulu ada. Sini soyan tu masih osu le deh sih, tu osu ni tu. Cinta le tu osu ni tu sih, mienya le tu osu ni tu sih. Elu kono tora mah. Tu ane tu elu ni lekama. Amiaga, adi osu he, osu buat macam lekam biro. Kau protection be awang soyan. Adi osu ka kau lekam awang, kau prove lo ane. Kau prove lo ane kau. Tadi jahat apa? แต่ที่พี่อ่านเนี่ยพ่อเว้นเส้นมันชิดจังที่พ่อก็กลัวที่สายชิดจังพี่อ่านเลยไอ้รูปพี่อ่านเรื่องอะไรตัวดูข้าวไปแต่ไม่รู้สันเนี่ยไม่รู้สันเนี่ยแต่จะบอกว่าที่อเมริกาเล็กของเราเทียนยามาดูมีอะไรดูข้าวมาเปียบ่าวอาจจะมาเผาบ่าวสูบีโอรูดีกว่าตรีปีรูดีกว่าจังจ้าเรนเนี่ยปานาดีปานาเวรามนี่เตะข้าวเรา ตุ้มยาโก้เล็กข้างเราเทียนยามาตุ้มยาโก้เล็กข้างเราอะไรจะเตะยาจินาธรรมะตุ้มยาก็สุสานยาโก้เล็กข้างเราอะไรจะเตะยาจินาธรรมะตุ้มยาก็สุสานยาโก้เล็กข้างเราอะไรจะเตะยาจินาธรรมะตุ้มยาก็สุสานยาโก้เล็กข้างเราอะไรจะเตะยาจินาธรรมะตุ้มยาก็สุสานยาโก้เล็กข้างเราอะไรจะเตะยาจินาธรรมะตุ้มยาก็สุสานยาโก้เล็กข้างเราอะไรจะเตะยาจินาธรรมะตุ้มยาก็สุสานยาโก้เล็กข้างเราอะไรจะเตะยาจินาธรรมะตุ้มยาก็สุสานยาโก้เล็กข้างเราอะไรจะเตะยาจินาธร
ตุ๊ยไดตุ๊ยไดตุ๊มาเสร็จแต่ปูไปแล้วไข่มาผู้ไปสิอ่ะดาแล้วลักขณ์อ๋องจิ้นอ่ะเลุ้ยอยู่อ่ะเนี่ยมาโหอสุ้มไม่อยากอ่ะอสุ้มไม่อยากอ๋องตุ๊ยเนี่ยลักขณ์อ๋องลุ้ยเนี่ยทุกข์ไปปูตัวได้สวยเนี่ยเว้ยดาแล้วไม่ผิดติ๋วดาจ้องอภิชาก็รอ stay interconnected ตุ้มยาเดียดดุขะทุกข์เนี่ยเสด็จด้วยอยู่ท่าป่าเลยดุขะด้วยใดกรุณาบัวป่าตัวเยอะอมยมุรีทุกข์เนี่ยด้วยใดมุรีรำเชื่อป่าคุณลูกพี่จะไปด้วยจิตหน่วยพี่อาศัยเสียพี่อาจะไปรู้เมื่อสอบพิยาหัวใจเราโมเกตอปาลีปิลกัดตงโมตยาเรามีอากูเลวกูชินิจวานนาเลปีแต่ที่เอชิกันกรุณาเดียพี่และจุดตงชาบีนิสิมพอเรมาอชินจินติมียาเดดูโลกะอินทักกันจะวอลดิสอบีลอกีโลกุนพิยาเอามีมุยานนั่นสิเองตอนที่สมมาเปิดเราโมบาโดเจสุโรชินเซียรพิยาอ่ะติงันซาโดลูเววิทูมียาสกัดชินิ เดี๋ยวเราบูชาที่นี่พี่นวากันมาลูรองวิมยาเปียเช่นสิสังเวียนขึ้นไปรวมกับพี่เสียรออีกกับพี่กันกับพี่อู่อังมิงอ่ะสังเวียนไปไหนมาเย็นจุดฟลีโนชิดูจ้าเยาเป็นพี่แม่เด็กกับพี่เอ๋ปาดิชิน มันเลยได้ที่ตั้งใจสุยาพุยอุตสาหมุ่งเพียงจินบาบาโดยันนี่เดียดินันด้วยนิวสตาร์ไลท์กรุ๊ปของคอมมูนิตี้ลิมิเต็ดมิตาซูกะอุซิมาดิลูเรนทาโดอัลลูรงวิมาเต็งเดียจะพิบาดิชิทูนวากันมาอัลลูรงวินิติงันซาโดลูเวมิอาลูเรนปีบาในเมียนด้วยนิวสตาร์ไลท์กรุ๊ปของคอมมูนิตี้ลิมิเต็ดโอกาชาอุจจโจวินิสันนีโดมิยโนอาเปลี่ยนโนชิดูเพจจ้าอับบาดิชิ
Nibbānata Pisayo Hodu Bhampaya Tadu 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 Nibbānata Pisayo Hodu Bhampaya ဒီကြွားရောက်လာတော့ဓမ္မမိတ်ဆွေသူတို့ကောင်းအပေါင်းတို့ကစူပေါင်းလူတန်းထားတော့လူတော်မြင်ပါ43,395ရက်ဖြစ်ပါရဲ့ရှင်အလှူရှင်များအားလုံးကိုစားနယူးစတားလိုက်ဂရုဖော့ကွန်မဏီလီမိတက်မှဒေပူတီမန်နေဂျင်းဒါရိုက်တာဦးတင်ငွေနှင့်ဇနီးဒေါက်ခင်လလာတို့ကလူတန်းပေးနိုင်မှရန်ဖိတ်ကြားအပ်ပါသည်ရှင် ကပိယဖြစ်ဆောင်ရွက်ပေးပါသောဥအောင်မင်းအားအထူးကျေးဇူးတင်ရှိပါရရှင်မန္တလေးတက္ကသိုလ်ဗုဒ္ဓဓမ္မတိချင်းတင်နယ်တွင်အတုံးပြုသည့်ကင်မရာဝယ်ယူရန်ဆရာတော်ကကုညီပါသောကြောင့်ကရုဏာမြတ်ဝန်ပရဟိတဖောင်ဒေးရှင်းမှចောင်းသားလေးများကဆရာတော်အားဂုဏ်ပြုလာဆက်ကပ်ပေးပါရန်စီမင်းထက်သူဖိတ်ကြားအပ်ပါသည်ရှင် ရှင်ဒီတရားတင်တဲ့တွင်ကြွားရောက်လာသောတန်ဃာတော်များနှင့်ဓမ္မမိတ်ဆွေများသုံးဆောင်နေရင်နေ့လေစာကော်ဖီမုတ်များကိုနယူးစတားလိုက်ဂရုအကုမ္ပဏီလီမိတက်ကလကောင်းနေ့လေကော်ဖီချိန်တွင်မီမိုမီသားစုကမီမိုပေါင်မုတ်များကိုလကောင်းယူရိုပန်အေရှားကော်မရှယ်ကော်မဏီလီမိတက်မီသားစုများကအချို့ရေးပလင်းများကိုလကောင်းဆက်ကလှူဒန်းကြပါသည်ရှင်ဖေယာ အစီအစဉ်ရဖျားတပည့်တော်များယနေ့အတူတကွပြုစုစည်းပူးခဲ့ရသောဝေယဝစ္စကုသိုလ်ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ကုသိုလ်အစုစုတို့အားတပည့်တော်တို့အားလုံးနှင့်ထပ်တူထပ်မြတ်30တပုံရှိဝိနည်းတတ္တဝါအားလုံးတို့သည်လည်းအမျှရကြပါစေရန်အမျှပေးဝေခြင်းအစီအစဉ်ဖြစ်ပါသည်ဖျား ကောင်းလုံးလိုက်ဆိုကြပါအရှင်ဘုရားယနေ့ယခုမန္တလေးကွန်ဗင်ရှင်စင်တာ၌ပထမဦးဆုံးကျင်းပအပ်သောမန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့၏ဦးဆောင်မှုဖြင့်နေယူစတားလိုက် ဆာလိုယေကောမတိလီမိတက်မှာဆာလိုယေကောမတိလီမိတက်အရှင်ဘုရားဟောကြားအပ်တော်တတိအခြေခံကရုဏာတရားတော်ကိုအကြောင်းပြု၍ဒါနကုသိုလ်သီလကုသိုလ်ဝေယဝစ္စကုသိုလ်
တရားဆွေးနွေးခြင်းဓမ္မတာကိစ္စကုသိုလ်ဤကုသိုလ်ကောင်းမှုအဆုစုတို့ကိုယခုဘဝမှပင်စိတ်ဖြစ်စည်းမှုစိတ်ညစ်မှုစိတ်ဒုက္ခအပေါင်းဖြည့်ရှင်ပေးနိုင်သောမြတ်ဗုဒ္ဓဤမကင်ရှိပါပြမစုတရားလေးပါတရားတော်တို့ကိုလင်းမြန်စွာလွယ်ကူစွာထီရောက်စွာကျင့်ကြံကြုတ်ကုန်အာထုံနိုင်ပါစေဖရာယနေ့ယခုဖြူဖြူသမြကုသလာဤအဖို့ပါကကိုယခုဘဝရှိရှိဘဝတော်ဆက်ကြသောအမိအဖအဖိုးအဖွာဆရာသမားဆွေမျိုးညာတကာအစာထား၍31ဘုံကျင်လည်ကြကုန်သောဝိနေယဒုခိတဒုခိတသတ္တဝါအပေါင်းတို့အားအမြအမြဘေးဝင်ငါပါဤအမြရ၍ကိုစိတ်နှဖျားကြမ်းကြမ်းမာမာချမ်းချမ်းသာသာရှိကြပါစေသောယေရောမူကြပါကုန်တော်သာတုသာသာအလုံးစာသာတည်းအမြအမြရေရောမူကြပါကုန်သောသာတုသာသာစာသာတည်းအမြအမြရေရောမူကြပါကုန်သောသာတုသာဓုသာအစီအစဉ်ရာယနေ့တရားတင်တဲ့လူတော်ခန္ဓာအောင်မြင်မစွာပြီးဆုံးပြီဖြစ်ပါသဖြင့်ဗုဒ္ဓသာသနာစီရန်တေတထု၃ချိန်ရွတ်ဆို၍အခမ်းအနားရုပ်သိမ်းပေးပါယင်ယူတီစွာလျှောက်ထားပန်းကြအပ်ပါသည်ဗျာဗုဒ္ဓသာသနာစီရန်တေတထုဗုဒ္ဓသာသနာစီရန်တေတထုဗုဒ္ဓသာသနာစီရန်တေတထုသာတုသာတုသာအလို့